မင်္ဂလာပါခင်ဗျာကျွန်တော်ဒီတကဆက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးရွှေဦးကျော်ကြီးတသက်တော်မတ်တန်နဲ့တွေ့ခေါ်များစာအုပ်မှဆရာကြီးတတရရွယ်ပိုင်း30ရောက်ရှိပါခင်ဗျာနားစင်ပေးကြပါဦးခင်ဗျာဒီတကဇနီးကိုပြန်ပို့ခြင်းနဲ့အလိခံပြည်သည်နောက်နိုင်မှုလွတ်တော်သည်မရှိပါတို့ရာတွင်တရားနှင့်ပတ်သက်သောစကားမျိုးမှတပါဘာမှမပြောခြင်းတော့ပဲတယောက်ထဲကို့အာယုံနဲ့ကိုနေကြမှာတော့သည်မဆိုးတို့မောင်တော်မှမူကမျက်နာမသာမယာရှိနေကြရှာလိမ့်မည်မိမိသားမယားကြည်ရှင်ပါမနေတတ်သည့်ဝါသနာရှိသောကျွန်ုပ်သည်သူတို့ဤမျက်နာညှို့ငယ်ခြင်းကိုမြင်ရတော့လဲစိတ်၌ဘာမှမထီခိုင်ကိုနှင့်ဘာမှမဆိုင်တဲ့ကဲ့သို့ခက်ခဲအေးအေးပင်နေတတ်လာသည်ဤသည်တွင်မိခင်ကမဆိုးတို့မောင်တော်မှကိုမျက်တောင်သို့ခက်တအလဲပက်သွားစေလင်ကောင်းလိမ့်မည်ဟုအကြံပေးသည်နှင့်ကျွန်ုပ်ကိုယ်တိုင်၎င်းတို့အားလိုက်ပို့ရန်စီစဉ်ကြသည်စီစဉ်မှာမိရထားနှင့်ကတားရောက်အောင်ကျွန်ုပ်လိုက်ပို့ပြီး၎င်းတို့အားအစုံသင်းမောဖြင့်မြတ်တော်သူတင်ပေးလိုက်ရန်ဖြစ်၏တို့ဖြစ်ဖြစ်ကျွန်ုပ်နှင့်မဆိုးတို့မောင်နှမသည်ဝက်လက်မှမြေထားနှင့်လိုက်ပါသွားကြရာကျွန်ုပ်သည်မြေထားပေါ်တွင်ခီးသည်တွေကိုပီပီတတတဲတဲကွဲကွဲမမြင်မဲအိမ်မက်ထဲမှကဲ့သို့ဝိုးဝါးကြီးဖြစ်နေ၏၎င်းတို့၏လှုပ်ရှားမှုများနှင့်စကားသံများသည်ကျွန်ုပ်ဖို့ဘာမှအထိပယ်မရှိအရေးများသည်ဖွယ်ထင်ရ၍ကျွတ်စီကျွတ်စီများသာကြာရ၏လမ်းတစ်လျှောက်လုံးဤတိုင်းပင်ဖြစ်နေ၏နနေ့တွင်ကတားတို့ရောက်ကြ၍ညနေတွင်သူတို့မောင်နှမကိုဘဘောမလာတော့အဆုံးသင်းမောဖြင့်တင်ပေးလိုက်ရန်ဖြစ်လေသည်ဒီကဇန်လျှော့တကယ်ဆိုဖြစ်ရပုံနဲ့ညတည်းတွင်ကျွန်ုပ်တို့သုံးယောက်သည်မျက်စိတို့ရာကြရာအစီအစဉ်မှာသူတို့ကိုသင်းမောဖို့သို့တင်ပေး၍ကျွန်ုပ်ကလည်း၎င်းညနေထွက်မိမိသားနှင့်ဝက်လက်တို့ပြန်ရန်ဖြစ်၏မိသားဘူတာယုံမှလည်းထိုစဉ်ကသင်းမောစိတ်၌ပင်တည်ရှိ၏သင်းမောဆိုင်လာသောအခါကျွန်ုပ်သည်မောင်နှမနှစ်ယောက်အားသင်းမောဖို့သို့တင်ပို့ပေးခဲ့ပြီးနောက်ကျွန်ုပ်တို့ဘူတာယုံမှလက်မှတ်ယူပြီးလင်အတင်းထိုးထားသည့်မိသားတွေပေါ်သို့တက်၏မိသားနှင့်သင်မောမှာနီးကပ်စွာရှိကြသည်ဖြစ်ဖြစ်သူတို့မောင်နှမနှင့်ကျွန်ုပ်သည်ကောင်းစွာမြင်နိုင်ကြသည်နှင့်တစ်ဖက်နှင့်တစ်ဖက်လှမ်း၍လက်ပြကနှုတ်ဆက်ကြသည်၏အတန်းကြာသောသင်မောမှာအိုးဝတ်မှု၍မိသားလည်းဝီစီမှုလျက်အချက်ပြေကတပြိုင်နက်ထဲထွက်ကြလေ၏သူတို့မောင်နှမနှင့်ကျွန်ုပ်သည်လည်းတစ်ဖက်နှင့်တစ်ဖက်လှမ်း၍ကြည်ကြစေပင်ရှိနေ၌ကျွန်ုပ်၏စိတ်ထဲ၌သူတို့မောင်နှမသည်ငါ့အတွက်ကြောင့်ပြန်သွားရရှာလေကြီးပြီးတကားဟုသောစိတ်ကူးဖြစ်ပေါ်လာသည်နှင့်တပြိုင်နက်ရင်ထဲ၌နေကနေဖြစ်သွားပါတော့သည်တစ်ဖက်နှင့်တစ်ဖက်မျက်စိတစ်စုံကြည့်နေကြ၍သင်းမောသည်ဦးလှဲ့လိုက်သည့်ဖြင့်ကွယ်သွားသည့်တွင်မှကျွန်ုပ်သည်နေရာတကျထိုင်လိုက်ပါတော့သည်ထိုအခါတွင်ကျွန်ုပ်၌အကြီးကျယ်ပြောင်းလဲခြင်းဖြစ်သွားသည်ကိုတွေ့လျက်ရသည်ဝက်လက်မှလာစဉ်ကမူမိသားခီးသည်များကိုမထင်မရှားဝူဝါကြီးမြင်ရသည်ဖော်ပြခဲ့ရာယခုမှမူတဏျာနထိုင်ကုန်လူနေကြသောခီးသည်များကို၎င်းအခြားတဏျာတွင်ညကစလင်မယားနှစ်ယောက်နှင့်တဒံတူ၍တယောက်နဲ့တယောက်ကျင်နာကြပုံရာချင်းကို၎င်းထင်ရှားပြီးသားစွာသေးသေးမြတ်တက်လျက်ရှိလေပြီ။ငါကားဇန်လျှော့သောသူကဲ့သို့ရှိကြပြီတကားဟုစဉ်းစားမိသည်နှင့်ပြုံးမိပါသေးသည်။မကြီးတုံသောရောက်သောအခါကျွန်ုပ်ပြန်လာမိကိုချိန်နှီးတကွာတီးပြီးဖြစ်သောမိခင်သည်အိမ်တကွာဝါမှစောင့်ကြိုလျက်ရှိ၍ကျွန်ုပ်၏မျက်နှာကိုမြင်သည့်နှင့်တပြိုင်တည်းဟေ့ဖေသိန်းမင်းမမပါခဲ့ဘူးလမ်းပြောလျက်ကျွန်ုပ်ကဟုတ်တယ်အမေဟုဝန်ခံလိုက်ရလေသည်။ကျွန်ုပ်တို့သားမိကတယောက်နဲ့တယောက်အတော်ကြီးနားလည်မှုရှိကြသည်ဤတွင်ကျွန်ုပ်ကသင်မောစိတ်၌ဖြစ်ပျက်ကိုပြောပြရာမိခင်လည်းရေမောရှာသည်ဤတကယဟန်ပြုကိုခွင့်တောင်းခြင်းနဲ့ကျွန်ုပ်စဉ်းစားပုံမှာကတရားအထုတ်ခြင်းအားဖြင့်မိမိ၌ငါတည်းဟုသောအလိန်တစ်ခုပြည့်၍ငါမရှိတဲ့ကဲ့သို့ကြည်ညာပြုမှုလျက်ရှိကြရာမှသင်မောစိတ်၌ငါအတွက်ကြောင့်ဟူသောစိတ်ကြံတစ်ခုဖြစ်ပေါ်လာရာတွင်၎င်းညာနှင့်လျော်ညီစွာစိတ်၌ထိခိုက်မှုပေါ်လာခြင်းဖြစ်တံရသည်သို့ဆိုလျှင်မိမိ၌တရားကိစ္စပြီးဆုံးသေးသည်မဟုတ်သေးအာထုံရန်ကြံသေးသည်ဟုဆုံးဖြတ်ချက်ချလိုက်ရာမိခင်လည်းသဘောတူသည်သို့ဖြစ်၍သားမိနှစ်ယောက်သည်ဆက်လက်အာထုံကြရာမိခင်မှာချက်ပြုံမှုကိုပြန်မကြည့်ကျင်သောအခြေသို့ရောက်သွား၏ဤတွင်ချက်ပြုံမှုအလို့သည်ကျွန်ုပ်ဘော်သို့ကြားရောက်လာသည်နှင့်ဆေးရခန့်ကြားတွင်မဆိုးကိုပြန်၍မှာယူရသည်ထိုအခါကျွန်ုပ်မှာအာထုံဖို့ချိန်ရပြန်သည်နှင့်တဖန်ကြိုးစားပြန်၏တို့ရာတွင်ဘူးကိစ္စများသောလူဝိဖြင့်မကျင်နဲ့နိုင်တော့ပဲတင်ငန်းဝင်ပြီးအထုတ်ခြင်း၏မဆိုးထံခွင်တောင်းတော့လဲခွင့်မရပဲဖြစ်နေ၏ဘုန်းတော်ကြီးများကမူမိဘဓမ္မခွင့်မရမှုဆိုသောကြောင့်မရနိုင်မဆိုင်တဲ့ကဲ့သို့ဆုံးဖြတ်ကြ၏သို့သောကျွန်ုပ်ကမူလောက်ကန်ကျွေးရမည်ဟုတာဝန်ခံ၍ယူခဲ့သောမရောက်ဟု၍နားလည်သောကြောင့်ဇနီးသဘောမတူဘဲအဝိလျံစိတ်မကောင်းနိုင်ပဲဖြစ်နေ၏အတင်းဟန်းပြုလင်မတရားဟုကျွန်ုပ်ယူဆသည်နောက်ဆုံး၌မဆိုးနေသူမြတ်တောင်သို့လိုက်သွားပြီးမှအခွင့်တောင်းဖို့မိခင်ကအကြံပေးတဲ့နယ်လိုက်သွားပြန်၏။မြတ်တောင်သို့ရောက်ပြီးမဆိုးပေါ်၌ဩဇာရှိသောအကြီးတယောက်သူ့ဖေးနှမအားကျွန်ုပ်ပြောပြရာအကြီးကမဆိုးအား
ကောင်းတယ်လေကောင်းတယ်အလုပ်လုပ်ပါကိုညီကတားဆီးလေညီတော့အဝီစည်းကြလိမ့်မယ်ဟုပြောသည်တွင်မှခွင့်ပြုပါတော့သည်ခွင့်ရသည်ဆိုလျှင်ကျွန်ုပ်လက်ပောင်းခတ်လိုက်ခြင်းမှာတော့သည်ခွင့်ရသည်တဲ့ပြိုင်နဲ့ကျွန်ုပ်သည်ရဟန်းတကာရှာရာကျွန်ုပ်ဤအင်္ဂလိပ်စာသင်ကျောင်းတည်ပေးသည့်လူကြီးများဖြစ်သောတကြီးကိုညင်းနဲ့တက်ကုံတဲ့ကြီးဥစုတို့ကတကာခံကြသည်ဦးလေးမော်မူကကရသို့ကတာသို့ပြောင်းရွှေ့သွားလိမ့်ပြီကျွန်ုပ်ကများတော်သို့ပြန်၍ပြန်ပြောကြည့်ပါရစေအောင်ဟုပြောတော်လဲရဟန်းတကာနှစ်ယောက်တို့ကခွင့်ရပြီမဟုတ်လားပြန်ပြောမနေပါနဲ့တော့မျက်နာကိုမြင်တော့တမျိုးဖြစ်ပြီးစိတ်ပြောင်းလဲသွားမှာကိုစိုးရပါတယ်နှစ်ပြန်ပဲမစင်းခံလိုက်ကြပါစို့ဟုပြောသည်နှင့်ကျွန်ုပ်သဘောတူလိုက်လိမ့်ဤရဟန်းပြုခြင်းနဲ့1289ခုနှစ်နေုံလားဆန်းနှစ်ရက်နေတွင်ကျွန်ုပ်သည်ကန်းနေရွာ၌ရဟန်းပြုပါသည်တိမ်တဲ့၌ရဟန်းပိဒတ်နှင့်တကွကမဝါညက်၍ရဟန်းပြုရာတွင်ဤကိစ္စနှင့်ပတ်သက်၍ဂေါရမဗုဒ္ဓစီစဉ်ထားတော်မူခဲ့သည့်အခမ်းအနားမှာအဟုတ်တကယ်ကြီးကျယ်ခမ်းနားလာ၍အသေးနှလုံးတုံလုံးဖွယ်ကောင်းပေရာကကျွန်ုပ်မှာအလွန်ဖြစ်ချင်လာသည့်ဟန်းပြည့်သို့ရောက်ရခြင်းကြောင့်ဝမ်းမြောက်ဝမ်းသာရှိသည့်ထဲတံပင်မတုံမလုံမနေနိုင်အောင်ရှိနေ၏။ဤမြောက်လောက်ကြီးကျယ်သောဥပဒမရကံဆောင်ခြင်းကိစ္စကြီးကို9ရက်10ရက်စသည်ဖြင့်ပေါ့ပေါ့ဆဆသဘောထားကြသည့်လက္ခဏာနှင့်ခိတ္တခဏတုံလဘက်ယဟန်ပြုကြသည့်လူများသည်ဘယ်ကဲ့သို့များသဘောထားကြသည်ကိုကျွန်ုပ်နားမလည်နိုင်အောင်ရှိတော်သည်သူချိန်မှစ၍ဗုဒ္ဓကိုယ်တော်မြတ်သည်ဒုံလဘဲယဟန်ဟူသောအလုံးမျိုးကိုမြည်သည့်နေ့နဲ့မြခွင့်ပြုတော်လိမ့်မည်မဟုတ်၍စိတ်ထဲ၌ဆွဲဆွဲမြဲမြဲကြီးယုံကြည်လာခဲ့သည်ထို့ကြောင့်လဲပြက်ကဲအဓိပ္ပာယ်ရောက်သောဒုံလဘဲယဟန်ပြုခြင်းတို့ကိုမလုထိုက်ကြောင်းကြောင့်နှင့်အပြည့်ထံကက်ွယ်သည့်ဆောင်းပါးများရေးခဲ့ပူသည်သူချိန်မှစ၍လုံနမတန်လန်းနှင့်အုံဖွဲ့မှန်းသလိုဒုံလဘဲယဟန်ပြုကြသူများအားကျွန်ုပ်ကိုယ်တိုင်ဖူးမြော်ကြောခြင်းပြုရန်ခဲယင်းကြောင်းဝန်ခံပါသည်ကျွန်ုပ်သည်ယဟန်ပြုခြင်းအတွက်ထိုနေ့ကဘယ်များလောက်ဝမ်းမြောက်ပါသည်ဟုမူဒိမထွက်လာ၍ရွာသားများရွာသူများခင်းကျင်းထားသည့်တပည့်များပေါ်၌လမ်းလျှောက်လာသည့်အခါခြေတောင်းနှင့်ဝဲများထိခြင်းကိုပင်မတိပဲရှိပါတော်သည်ယဟန်တကားကြီးယဟန်တကားတကြီးကိုညင်းသည်ကျွန်ုပ်၏အဝိဇ္ဇာများကိုမြတ်တော်ရာသို့သွား၍မဆုအပ်ပေးရရာတွင်မဆုကသင်္ကန်းကိုဆွဲချွတ်လာမည်ဟုပြောလိုက်သည်ဆိုသောကြောင့်ဘယ်များထွက်ပေးရပါမည်နည်းဟုထိတ်လန့်မိကြီးသို့သောတစ်ခေါက်ပြန်၍မပြောကောင်းလောဟုသောသာဖြစ်ဖြစ်ပြောလိုက်ခြင်းဖြစ်ဖြစ်တန်ကောင်းပါ၏ဟုတွေးဆမိရာထိုတိုင်းမှန်ကန်သဖြင့်တော်ပါသေးသည်တစီကြောက်သေးသလိုတဲ့ယဟန်ပြုပြီးသည့်နောက်ကျွန်ုပ်သည်ဘာ၌ရှိသောဘုန်းကြီးကျောင်း၌တရင်မတုံမဲဘာပြင်၌ရှိသောဥဿေယကြီးပေါ်တွင်တပါးတည်းနေ၏အကြောင်းတစ်ခုမှာဘာဘုန်းကြီးသည်တရားဝါဒနာပါသောပုဂ္ဂိုလ်မျိုးမဟုတ်ဘဲသူလိုငါလိုဘဟုကိစ္စ၌မှုလျော်သောဘုန်းကြီးတပါးဖြစ်၍ကျွန်ုပ်နှင့်ပုဂ္ဂလသက်ပဲရာမဖြစ်လိမ့်မည်မထင်သောကြောင့်ဖြစ်၏ယခုခါ၌မူ၎င်းဖုံးတော်ကြီးမှလူထွက်ပြေး၍တားပြိုသမီးပြိုကြီးများနှင့်ဖြစ်နေလေပြီ။ကိုသိန်းဖေတို့နှင့်လက်စင်ဆောက်စေကကျွန်ုပ်တစီကြောက်တတ်သေးသည်ဟုရေးခဲ့ဘူးရာ။တစီကြောက်တက်ချင်းပျောက်သွားပုံကိုဤနေရာ၌ဖော်ပြရပါုံမည်။ကျွန်ုပ်သည်ဥဿရကြီးပေါ်တွင်တပါးတည်းကိန်းလျက်ရှိစဉ်ပထမည၌ဆင်းတူတော်ဤဆင်းတူတော်အနီးတွင်စုပုံထားသည့်ဖျောင်းတိုင်ထုံးများသည်ဘလင်ပေါ်တွင်ဖြုံးကနေကြသွား၍ထုံးစံအတိုင်းရင်ထဲ၌ထိတ်ခနဲဖြစ်သွား၏။ဤတွင်ဖျောင်းနိုင်ထုံး၍ထကြည်ရာရှင်းတကောင်ဆင်းပြေသည်ကိုမြင်လိုက်ရသည်ဖြင့်စိတ်အေးသွား၏တို့ရာတွင်ကျွန်ုပ်စဉ်းစားမိသည်မှာကငါသည်ဤဇေယျထဲ၌ကြာရှည်စွာနေမည်ဖြစ်၍ဤမြတ်လောက်ထိတ်လန့်လွယ်သည်ဆိုလျှင်အဘယ်မှာဖြစ်နိုင်ပါမည်နည်းဘာကြောင့်ထိတ်လန့်ရသည်နည်းဟုမိမိကိုပြန်မေးသောအခါတဆေကြောက်တတ်သောကြောင့်ဟူသောအဖြေထွက်လာ၏ဤတွင်မိမိကိုဆုံးမသည်မှာဒီလိုဆိုရင်ဘယ်ဖြစ်မလဲဗုဒ္ဓဂေါသကျွန်ုပ်၏ဘွဲဖြစ်ပါသည်ဗုဒ္ဓဂေါသသည်ကျွန်ုပ်၏ဘွဲဖြစ်ပါသည်ဘုရားကောတာမင်းကောမင်းငါမရှိဘူးလို့တောင်တတိထားတယ်ဆိုပြီးတစီ6မှလောက်ကိုကြောက်ရသလားတစီရှိလို့6ဝါရွေးမင်းကိုသူကဘာတတ်နိုင်တယ်လဲမတော်တရအစင်းစတန်လုပ်ပြီးပြယုံပြနိုင်မှာပေါ့မင်းတို့လူကိုလည်းကိုချိုးပြီးမစားနိုင်မှာဘူးကြောက်เสียရအစင်းစတန်လုပ်ပြပေးမယ်မင်းကကြောက်မှဖြစ်တာပဲအစင်းကလေးပြောင်းနဲ့မင်းကဘာကြောက်ကြောက်ရမှာလဲမင်းစိတ်ကဒီလောက်ပဲနှုတ်သလားစသည်များဖြင့်မိကုံများထုတ်ရတွင်အစင်းစတန်ပြယုံများလောက်ကိုတော့တီးခံနိုင်ပါသည်ဟုသောအဖြေထွက်လာ၏ထို့နောက်ကျွန်ုပ်သည်ကြောက်မဲ့ဖွယ်သောပုံစံအမျိုးမျိုးစိတ်ကူးလျက်ကျွန်ုပ်၏ရှေ့၌ခြောက်နေသည့်နယ်ဖန်ဆင်းကြည့်ရာမတုံလုံးခြင်းကိုတွေ့ရ၏ယခင်ကမူကြောက်เสียတန်တန်များကိုဤသို့သောနေရာမျိုးတွင်ညအချိန်၌စိတ်မကူးဝင်ပါကျွန်ုပ်ထူးတလဲသဘောပေါက်သွားသည်မှာအစင်းစံတန်တက်တက်သည်ကိုယ့်ကိုနာကျင်အောင်လုပ်နိုင်သည်မဟုတ်ခြောက်ရုံသာခြောက်နိုင်သည်နာကျင်အောင်မတက်နိုင်ပဲလျက်နှင့်အဘယ်ကြောင့်ကြောက်ရမည်နည်းကြားကိုကြောက်ခြင်းမျိုးကအဓိပ္ပာယ်ရှိသည်တစ်စီကိုကြောက်သည်ဆိုခြင်းကတစီကိုကြောက်သည်ဆိုခြင်းမျိုးကအဓိပ္ပာယ်မရှိခြင်းကိုငါကဲ့သို့ရင့်ကျက်သူတယောက်သည်နားမလည်နိုင်သလိုစသည်ဖြင့်ကောင်းကောင်းကြီးသဘောပေါက်သွားခြင်းဖြစ်လေသည်
ထိုနေ့မှစ၍ကျွန်ုပ်သည်တဆေကြောက်သည်ဟုသောအမှတ်သည်အမှတ်သည်မရှိတော့ချေဒီတခါကဒူတင်ဆောင်လို့သောအကျံနဲ့ရှေ့သို့တဆင့်တက်ဖို့စိတ်ကူသေး၏ရဟန်းပြုစဉ်ကမူကိစ္စပြည်သည်နှင့်ကိစ္စပြည်သည်အထိအားထုတ်ရန်ဟုသောအကျံဖြင့်ပြုခဲ့၏ဝိပည်သည်နောင်နိုင်မူကားမိမိသိတဲ့များတရားကိုရွာသားများအားဟောပြခြင်းသောဆန္ဒဖြစ်ပေါ်လာ၏ကျွန်ုပ်ဟောမိတရားကအခြားသောဘုန်းကြီးများဟောသည့်တရားမျိုးမဟုတ်ငါပြုတ်ဖို့တရားဖြစ်၍ထူးဆန်းသည်ထူးဆန်းသောတရားကိုဟောလင်ဟောပြောသူပေါ်၌ယုံကြည်မှုတတ်တာရှိမှဖြစ်မည်ဘာသာများကတို့ရွာကအင်္ဂလိပ်ကျောင်းဆရာပဲတနေ့ကပြောင်းသွားပြီးခုပြန်လာတာပဲဟုဆိုကထင်သေးကြမည်ဖြစ်၍ကျွန်ုပ်ဤတရားဆွန်မှုခဲရင်လိမ့်မည်တို့ဆိုလျင်၎င်းတို့တရားထက်အောင်ညီကဲ့သို့လောရမည်နိစတဲ့ဖြင့်စဉ်းစား၏အကြံတစ်ခုပေါ်သည်ကားဒကာဒကာမများသည်ဒူတင်ဆောင်ပုဂ္ဂိုလ်များကိုကြည်ညိုတတ်ကြသည်ငါကိုယ်တိုင်ဒူတင်တိရတ္တကိုဆောင်းလင်တတ်တာတိုးတက်၍တိုးတက်ကြ၍ငါတရားကိုယုံကြည်စွာနာကြလိမ့်မည်ဟုအကြံဖြစ်၏ဤတွင်ကျွန်ုပ်သည်ယဟန်တကာဦးစုနှင့်ကိုညင်းတို့အားတိုင်ပြင်၍ရှေးဥစွာတုတ်တန်တူတင်ဆောင်ပြီးတင်းညက်၌နေမည်ဖြစ်သောကြောင့်တဲကလေးငယ်ငယ်တစ်ခုစောက်ပြီးဖို့ပြော၏ကိုညင်းကသဘောကျပုံရတော်လဲလူကြီးဖြစ်သောဥစုကခပ်ပြုံးပြုံးမျက်နှာထားနှင့်ဆဆာချင်းတိတ်မလို့ပါနဲ့အုံဥစဉ်ဖြည်းဖြည်းလို့ပါဟုလျှောက်၏သူ၏မျက်နှာထားကိုကျွန်ုပ်ဒိဗေကောက်ပုံမှာတောက်တောက်ဆဆာနေလာခဲ့ပြီးအခုမှတိတ်အစွမ်းပြခြင်းတကိုးဟုကျွန်ုပ်နားလည်သည်ကိုကိုကိုဆစ်လိုက်သောစွမ်းပြခြင်းသောရေကျက်လဲထိုက်ရောက်ပါရှိပုံရသည်ဤတွင်မူကားကျွန်ုပ်သည်ကိုဟါကိုရှက်တက်တက်ဖြစ်လာသည်နှင့်ဒူတင်ဆောင်ခြင်းနှင့်တကွဓမ္မကရိကဖြစ်ဖို့အကြံစီကိုပါလက်လျှော့လိုက်ပါတော်သည်ဒီကပြောင်းရွှေ့ဖို့ကြိုးစားခြင်းနှင့်ကျောင်းတိုင်းဝန်ကြီးသည်ကျွန်ုပ်၏အနေထိုင်သိသိလူချင်းအတွက်အနေရခက်လာပုံရ၏ကိုတော်ကြီးကကျောင်းသားများနှင့်တန်မှန်ဆက်ခြင်းစသောလက်သမားလူမျိုး၌ဝါသနာပါလီယာကျွန်ုပ်ကကူညီလဲမပေးခက်အေးနေခြင်းအတွက်အနေခက်ဟန်ရှိ၏နောက်ဆုံး၌ကျွန်ုပ်သည်ကန်းဒီကျောင်းတွင်မနေလိုသည်နှင့်ဝက်လက်မျိုးဖုန်းကြီးကြောင့်တကြောင်းနိုင်နေရန်မိဘများရှိသောမကြီးတုံရွာသို့ပြန်လာခဲ့လေ၏ဆွေမျိုးများနှင့်မိခင်နှင့်၎င်း၏တပည့်များသည်ကျွန်ုပ်သင်ငန်းဝေ့ခြင်းအတွက်နှစ်သက်ဝမ်းမြောက်ကြ၍ဖခင်နှင့်၎င်း၏တပည့်များကကျွန်ုပ်အရာရှိတယောက်ဖြစ်လာခြင်းမျိုးကဲ့သို့ဝမ်းသာအားရရှိကြဖို့မရကြ၏ဤကကိစ္စမရှိဝက်လက်ဖုန်းကြီးကြောင့်၌ကျွန်ုပ်နေခွင့်ရဖို့တဲ့အခက်အခဲတွေ့ခြင်းကကိစ္စရှိ၏ဖခင်သည်ကျွန်ုပ်တို့နေခွင့်ရဖို့ဖုန်းတော်ကြီးတန်တွားရောက်လျှောက်ထားရာနေရာမရှိဟုပြောလိုက်၏ဖြစ်ဟန်လက္ခဏာရှိသည်မှာဖုန်းတော်ကြီးသည်ကျွန်ုပ်၏အားထုတ်ပုံများအကြောင်းကိုသတင်းကြရ၍ကန်းဤဖုန်းကြီးတော်ဖုန်းတော်ကြီးကဲ့သို့ပင်သူ့အတွက်နေခဲ့မည်ကိုမြင်သည်နှင့်ညှင်းပယ်လိုက်ခြင်းဖြစ်ဟန်ရှိသည်ဖြစ်တတ်သောသဘာဝတစ်ခုမှာပฏิပတ်ဒီပဲ၌အလေးပေးသောဥပဒေကလေးများအားပရိယတ်ထိတတ်သက်ဖုန်းတော်ကြီးများကလူလားကြဟန်မရှိကြအားလုံးမဟုတ်တော့လဲအများအားဖြင့်ဤနှစ်တိုင်းပင်ကြားရကြုံရဘူးသည်နောက်ဆုံး၌ကျွန်ုပ်သည်မကြီးတုံဖုန်းကြီးကြောင့်ကိုလည်းမကြိုက်မန္တလေးဖုန်းကြီးကျောင်းမြတ်နဲ့ဟန်မီမထင်သောကြောင့်ကန်းဒီတို့ပင်ပြန်ရန်ဆုံးဖြတ်လိုက်လေသည်ဒီကချင်းမွန်းခံရခြင်းနဲ့အချို့လူများကဂုံဖိုလိုသည်ဟုထင်ခြင်းလဲထင်ကြစေကျွန်ုပ်၏ယဟန်အဖြစ်နေထိုင်နေပတ်သက်၍ရှင်းနှံ့မိသောချင်းရတစ်ခုကိုဖော်ပြရပါ့မို့မီကျွန်ုပ်ဒီကန်းဒီကျောင်းသို့မပြန်ပြီးမန္တလေးမြို့၌ရှိသောနှမထံသို့ဖခင်နှင့်တူတွား၍နှုတ်ဆက်ကြ၏ရှမ်းစုဘူဒါမဆင်းကြ၍ဖုန်းကြီးဖျားကြီးကြောင်းတိုက်တကြောင်းတွင်ဖခင်နှင့်အကျွမ်းဝင်သည့်ဆရာတော်ကြီးတစ်ပါးရှိသည်နှင့်ဝင်ရောက်ဖူးမြော်ကြတော့ကြရာဆရာတော်ကြီးသည်ကျွန်ုပ်ကိုမြင်လင်မြင်ချင်းစိတ်ဝင်စားတော်မူရာနှင့်စိုက်၍ကြည့်နေ၏ဖခင်သည်မကြသေးမီကမှဝတ်တော်ရဟန်းဖြစ်၍သူ၏သားဖြစ်ကြောင်းရှောက်ထားတော်ကားဆရာတော်ကြီးသည်ကျွန်ုပ်အားကြည့်လိုက်ဖခင်အားကြည့်လိုက်နှင့်အလွန်အံ့ဩသောမျက်နှာထားရှိ၏နောက်ဆုံး၌ဆရာတော်ကြီးကကျုပ်ကတိတ်ပြီးအနေထိုင်တိတ်သီးတဲ့ရဟန်းကလေးတစ်ပါးတကားလို့စိတ်ထဲကချီးကျူးမိတယ်အခုတော့ငယ်ပြီတော့မဟုတ်ပါပဲကလားတော်ပြီဗျာတော်ပြီဟုမိန်တော်မူလေသည်ယခင်ကကျွန်ုပ်ရန်ကုန်သို့ရောက်ပြီးနောက်၃နှစ်ခန့်ကြာသောအခါရန်ကုန်သားဆစ်ဆစ်တယောက်ကကျွန်ုပ်ကိုကြည့်လျက်အခုတော့ခမရရောက်ကစားနဲ့မတူတော့ဘူးရန်ကုန်ကိုက်ဆိုင်ဖြစ်လာပြီပြို့ဟုပြောသည်ဖြင့်ကျေနပ်ခဲ့ဖူးရာထိုစဉ်ကကျေနပ်မှုထက်ပင်ဆရာတော်ကြီးဤစကားအတွက်ကျွန်ုပ်ပို၍ကျေနပ်မိပါသည်ထို့နောက်တွင်အခြားသောယဟန်များကလည်းအလားတူစကားမျိုးပြောခြင်းကိုအကျဉ်းချင်းကြုံရဘူးပါသည်ဟုတ်လဲဟုတ်တယ်သည်မှန်ကုန်ဝန်ခံရလျင်ကျွန်ုပ်သည်ယနေ့ဖို့တွင်ထိုစဉ်ကထက်အသက်နှစ်ဆမြကြီးလာပြီဖြစ်တော်လဲကျွန်ုပ်ဤစေထဲ၌ထိုစဉ်ကလောက်သိခါမရှိခြင်းကိုဟုတ်ဟာကိုသိ၏အတိညာန်ကတိုးတက်ပါ၏တို့ရတွင်ယဟန်ဘဝမှာကဲ့သို့သိခါရှိသည်မထင်ပေထိုစဉ်ကမူကျွန်ုပ်ဤစေထဲ၌ငါသည်တန်မှန်ယဟန်မဟုတ်တနေ့တွင်အတဝေါကုန်ခန်းသည့်ယဟန်နာဖြစ်ရမည်ပုဂ္ဂိုလ်ပေသည်ဟုအမြဲလိုပင်အထင်ရောက်လျက်ရှိသည်နှင့်ယဉ်ကျေးသောအိမ်နှင့်ပြည့်စုံခဲ့ဟန်ရှိသည်ထိုထင်သည်ယခုလဲကြံရှိသည့်
ယခုလဲကြံရှိသေးတော်လဲယဟန်ဘောဝါမှာတုံးဝကဲ့သို့တထစ်ချယူဆခြင်းမဟုတ်တော်ပေဒီနေ့တွင်ယဟန်နာဖြစ်မည်ဟုထင်လျက်ရှိသည်ဆိုတော်လဲ၎င်းနေရင်ဖြစ်လိမ့်မည်ထင်ခြင်းမဟုတ်အားထုတ်ခြင်းဖြင့်ဖြစ်ရမည်ထင်ခြင်းဖြစ်လိမ့်သည်ဒီတကားတော်ကြောင်းသို့ပြောင်းရွှေ့ခြင်းနဲ့မန္တလေး၌နှစ်ညထို့နောက်မကြီးတုံ၌နှစ်ညနေပြီးနောက်ကဲနေရွာသို့ပြန်ရောက်သောအခါကျွန်ုပ်မှာမူလကြံရွက်သည့်အတိုင်ကိုဖို့ကိစ္စပြီးအောင်အားထုတ်ရမည်စားသူတစ်ပါးအားဟောပြောခြင်းသောစိတ်ကူများဖြစ်ပေါ်လျက်ရှိသောကြောင့်ထင်သလောက်ခရီးမရောက်ဖဲနှောင်းနေလျက်ရှိ၏ထိုချိန်တွင်ဒုတိယသတင်းစာတိုက်တို့ဓမ္မဆောင်ပါများရေးပို၍မန္တလေးမြို့မစိုးရင်တိုက်ဥညာဏထံသို့လဲတိုင်ပင်စာများရေး၏ဥညာဏသည်ကျွန်ုပ်၏သဘောပေါ်ပုံကိုကျင့်တတ်သောလဲသူကိုယ်တိုင်မှာကြံ့မာရေးမညီညွတ်သောကြောင့်ကျွန်ုပ်နှင့်တွေ့ဆုံနှီးနှောရန်ထိုခိုက်တွင်မဖြစ်နိုင်သေးကြောင်းနှင့်စာပြန်လာ၏သို့သောနောက်ခါကာလများ၌ဥညာဏဆရာတော်ကလမ်းညွှန်လိုက်ပါသည်ဆိုသောပုဂ္ဂိုလ်၂ယောက်၃ယောက်ရောက်လာကြသည်ဤတော်တွင်၌ကျွန်ုပ်အင်္ဂလိပ်ကျောင်းထောင်စဉ်ကဤနည်းချင်းဖြစ်မှုသောလူတစ်ယောက်သည်ကျွန်ုပ်ထံသို့လာ၍ထီးကြိုင်ပေတော်ကြောင်းတွင်ဆရာတော်ကြီးတစ်ပါးဥဤတုတ်တာဤအနေထိုင်ကျောင်းနှင့်ကျွန်ုပ်အစဉ်ပြေးလိမ့်မည်ထင်ကြောင်းပြောရာတွင်ကျွန်ုပ်ပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်တော်၏နောက်တစ်နေ့တွင်ကျွန်ုပ်သည်ကန်းဤကျောင်းမှထီးကြိုင်တော်ကြောင်းသို့ပြောင်းရွှေ့သွားရာထီးကြိုင်မြို့ပေါ်မှတကားကြီးတစ်ယောက်ကလိုက်၍ပို့၏ကျွန်ုပ်ယဟန်ပြုကတဲ့ကအတူနေသောရောက်ဖကလေးအောင်များလဲတော်ကြောင်းသို့ပါလာ၏ကျွန်ုပ်တို့သုံးယောက်သည်ထီးကြိုင်မြို့နှင့်တံပိုင်ဝေခန့်ဝေသောတောကျောင်းသို့ရောက်၍ကျောင်းဝင်းထဲသို့ဝင်စားကြရာတွင်ကျွန်ုပ်၏စိတ်ကိုချက်ချင်းနှစ်သိမ့်စေသောချင်းရာသည်ကကျောင်း၏တိတ်ဆိတ်ခြင်းပဲဖြစ်၏။အိုတတိုင်းလေးဘက်က၍တစ်ပင်ကြီးများလွန်ထွက်တဲ့ဖြင့်အရေးအာဝါဒကောင်းလာသောကျောင်းဝင်းကြီးအတွင်အိုကျောင်းတစ်သားကျောင်းစသည်ဖြင့်ရှစ်ကျောင်းခန့်ရှိပေရာအလယ်၌ကအိုကျောင်းတစ်ကျောင်းရှိ၏။အလယ်၌ရှိသောအိုကျောင်းမှတစ်ပါးအခြားကျောင်းများမှဟန်းများသတင်းသုံးသည့်လက္ခဏာမရှိယဟန်တို့ဤသုံးဆောင်တစ်ခုမြပင်မမြင်ရကြေတဝင်းလုံး၌ကျောင်းသားမရှိကိုယ်ရည်မရှိဥပစင်းမရှိအခြားကျောင်းများ၏ထုံးစံအတိုင်းခွေးကျောင်းစသည်တို့ရိပ်နမိတ်လည်းမမြင်ရကြေကျွန်ုပ်သည်၎င်းချင်းကိုမြင်လည်းမြင်ချင်းသဘောကျရလည်းရှိလိမ့်ပြီဒီကပြန်လည်ကဲကတ်ခြင်းနဲ့လယ်၌ရှိသောအုံကျောင်းတဲသို့ဝင်သွားကြသောအခါခမ်းမဆောင်ကြီးတဲ့တွင်တပါးတဲ့စာကြီးလျက်ရှိသောဆရာတော်ဥဝိတုဒ္ဒာနှင့်တွေ့၍ဝှစ်ချကြ၏ဆရာတော်မှာတက်တော်50ခန်းရှိ၍အင်းဒီရင်ကြက်ချင်းကိုချက်ချင်းပင်ကျွန်ုပ်ကဲခတ်မိသည်ကျွန်ုပ်တို့ဝင်လာခြင်းကိုတယောက်စီကြည့်ဟန်လက္ခဏာမရှိအားလုံးကိုတိတ်ကြုံရင်ကြည့်လိုက်ပုံရသည်ဝိချပြီးနောက်ကျွန်ုပ်ကိုလိုက်ပို့သောတကားကြီးသည်ဆရာတော်နှင့်တိကျွမ်းပြီးဖြစ်၍လာရောက်သောကိစ္စကိုရှင်းထား၏တကားဆုံးသည်နှင့်တပြိုင်တည်းဆရာတော်သည်မိစုအားမမကြည့်ပဲဥကောင်းကောင်းလည်းမိန့်တော်မူသည်မှာဤတဝါဖို့၌ဆရာတော်မှာတပါးတဲ့ဧကစားသတင်းသုံးမည်ဟုစိတ်ကူးရှိသောကြောင့်မိစုကိုမှလက်တင်ခံမှုအကြံမရှိကြောင်းယဟန်ကလေးများကိုလက်တင်ခံပေးခြင်းကြောင့်မိမိရောကျောင်းတိုက်ပါနာမည်ပြက်ခဲ့ရဘူးကြောင့်အချို့သောယဟန်များသည်တော်ကြောင်းဆိုသော်လည်းရွာတဲ့သို့ထွက်၍ပွဲကြည့်ခြင်းဟိုအင်းဒီအင်းလက်ပတ်ခြင်းစသည်တို့ကြောင့်မကောသတင်းဖြစ်ခဲ့ရကြောင်းတို့ဖြစ်၍အာပင်နာတော်လည်းအနည်းဆုံးဤတဝါအတွက်တပါးတည်းနေမိကြံစီကြောင်းမိန့်တော်မူလေ၏ကျွန်ုပ်မှာဤကျောင်းဤရှင်တွေကိုအလွန်ကြိုက်လာသဖြင့်နေရကြေတော့မည်ဟုဝန်သာလျက်ရှိစဉ်ဤစကားကိုကြားရသောအခါလွန်သောအာရုံလျက်ရှိ၏တို့ရတွင်ကျွန်ုပ်ကိုယ်တိုင်မူကားမိတို့မှရှောက်ထားခြင်းမပြုဘဲစိတ်စိတ်ထိုင်နေ၏တခါကြီးကမူဦးစင်းမှာခြားပုဂ္ဂိုလ်များနှင့်တူမီမဟုတ်ကြောင်းလောကကြီးကိုတကယ်ညှိငွေ၍ယဟန်မောင်တို့ရောက်လာခြင်းဖြစ်ကြောင်းများနှင့်ရှောက်ထားလေ၏ဆရာတော်သည်မူလကလေးကညှင်းပယ်မည်ဟုဆုံးဖြတ်ထား၍အာနာတိလက္ခဏာနှင့်ကျွန်ုပ်ကိုမကြည့်ဘဲမျက်စီချင်းရှောင်လွှဲထားခြင်းဖြစ်ဟန်ရှိပေရာတခါကတင်လျှောက်သည့်တွင်မှဥကောင်းမောကြီး၍ကျွန်ုပ်နှင့်မျက်နှာချင်းဆိုင်မိကြလေ၏ကြွား၍ရည်သည်မဟုတ်မျက်နှာချင်းဆိုင်မိလာကြသည့်တွင်ကလေးကဆရာတော်စိတ်ပြောင်းသွားလေခြင်းကိုကျွန်ုပ်မြင်လိုက်ရသည်ဆရာတော်သည်မန္တလေးဖျားကြီးတိုင်မှဆရာတော်ကြီးကဲ့သို့ယဟန်မိသားသောကျွန်ုပ်၏အိမ်၏ကိုမြင်လေသလိုဒုတိယမဟုတ်လက်သည်မခံနိုင်သို့၍ဝမ်းနည်းသောကျွန်ုပ်၏မျက်နှာထားကိုမြင်သောကြောင့်ပဲလို့မပြောတတ်ဆရာတော်သည်ကျွန်ုပ်နှင့်မျက်လုံးချင်းဆိုင်လိုက်လင်ပင်မျက်နှာထားပြောင်းလဲသွားခြင်းကိုထင်ရစွာမြင်လိုက်ရ၏တော်ပါသေးယဟုကျွန်ုပ်အောင်းမိလိုက်သည်ဆရာတော်ကဤကသာနေမည်ကြံတော်လဲဤသို့သောပုဂ္ဂိုလ်မျိုးနှင့်အတူနေရလင်နေနိုင်ပါသည်ဟုဆိုကလက်ခံလိုက်လေသည်ထို့နောက်ဆရာတော်သည်ထိုင်ရမထား၍ကျောင်းများကိုလိုက်ပြကာကြိုက်သောကျောင်းကိုနေနိုင်ကြောင်းပြောသည်နှင့်ကျွန်ုပ်လည်းနေရကျောင်းတစ်ကျောင်းကိုရွေးလိုက်သည်ဒီကဆရာတော်နှင့်ဆွေးနွေးခြင်းနဲ့ထို့နောက်ကျွန်ုပ်ကလိုက်ပို့သောတကားကြီးသည်ပြန်တော့မည်ပြုရာအောင်မြသည်ကျွန်ုပ်အပြုသူရန်လိုက်လာခြင်းဖြစ်တော်လဲကျောင်းဝင်းကြီးတစ်ခုလုံးတွင်ဖုန်းတော်ကြီးနှင့်ကျွန်ုပ်မှတစ်ပါးကျောင်းသားကိုရင်မရှိသဖြင့်
ပြင်းကြီးရှာမီကိုကျွန်ုပ်မြေသေးနဲ့ညတောင်သို့ပြန်ရန်တကာကြီးနဲ့အတူထည့်ပေးလိုက်၏၎င်းတို့ပြန်သွားပြီးနောက်ကျွန်ုပ်နေပြီးအကြောင်းပေါ်သို့တက်ကြည်ရာအကြောင်းကိုကြီးဖြစ်နေခြင်းကိုတွေ့ရ၏သူဖြစ်နိုင်ဆိုပါမူဤအကြောင်းကိုမကြိုက်လင်အခြားအကြောင်းတို့ပြောင်းရွှေ့မည်ဖြစ်တော်လဲမိမိလွယ်တကူရွေးချယ်လိုက်မည်သောအကြောင်းပင်ဖြစ်စေကာမူရွှေ့ပြောင်းခဲ့လင်ဂျီတူသည်ဖုန်းတော်ကြီးကထင်မိဆိုသောကြောင့်မပြောင်းရွှေ့ပဲနေလိုက်ပါသည်ဤဖုန်းတော်ကြီးသည်အရာရာတွင်တီးခံ၍အနေထိုင်ကောင်းလာသည်ဟုနာမည်ကြီးလာသောကြောင့်၎င်း၏ထင်သေးခြင်းမှခံလို့သည့်ရွေးချယ်လဲရှိပါသည်ထိုည၌ကျွန်ုပ်သည်ဖုန်းတော်ကြီးနှင့်ဆွေးနွေးကြရာကျွန်ုပ်သည်တရားထုတ်ခြင်းအဖြစ်တွေ့ရသောအမြင်ကိုအတိလင်းဖော်ထုတ်ရှင်းထားခြင်းမပြုတော်လဲတရားဓမ္မနှင့်ပတ်သက်၍အလွန်အကင်းပါသောပုဂ္ဂိုလ်ကြီးဖြစ်စဉ်နှင့်အခြားယဟန်ကလေးများနှင့်မတူသောကျွန်ုပ်၏ရွေချက်ကိုရိပ်မိ၍ချီးမွမ်းစကားမိန့်တော်ပြီလင်သူ့ဖို့မူကားဤဘဝ၌မတရားဖို့တရားကိုလိုမရှိသေးကြောင်းအရိမတရားမြတ်စွာဘုရားပွင့်တော်မူသောအခါမှ၎င်း၏သာဝကဖြစ်နှင့်ကြွတန့်ဝင်မှုရွေချက်ရှိကြောင်းမိန့်တော်မူလေသည်နောက်ဆုံး၌မတရားဖို့တရားအတွက်စိတ်အားထက်သန်စွာအားထုတ်သောပုဂ္ဂိုလ်မျိုးတွေ့ရခဲ့သောကြောင့်ယခုစုံတွေ့ရယုံများမှာကအတူတကွသတင်းသုံးကြမည်ဖြစ်သည့်အတွက်ဝမ်းမြောက်ကြောင်းလက်တက်ခံမှုညင်ပယ်မိပြီးမှမိမိစိတ်ပြောင်းလဲ၍အဆုံးဖြတ်ကိုပြင်ဆင်လိုက်မိခြင်းအတွက်လဲဝမ်းသာကြောင်းမိန့်တော်မူလေသည်ဒီကတည်င်းသုံးကြပုံနဲ့ဖုန်းတော်ကြီးစကားကိုကြားရသောအခါကျွန်ုပ်သည်ယခုဘဝ၌မက်ဖို့ကိုမလိုချင်သေးဆိုသောအချက်ကြောင့်ဝမ်းနဲ့တော်လဲကျွန်ုပ်အားနားလည်ပုံရခြင်းအတွက်ဝမ်းသာမိသည်ဤသို့ပင်ဖြစ်စေယခုမှယဟန်ပြုပြီးမက်ဖို့စကားပြောသောယဟန်ကလေးဟု၍ကဲ့ရဲ့လိုသောသဘောနှိမ့်နယ်လိုသောသဘောစေနာမရှိခြင်းကထင်ရှားပေသည်ဖုန်းတော်ကြီးသည်ကျွန်ုပ်နှင့်အတူသတင်းဆုံးကြသောရက်များအတွင်းကျွန်ုပ်အားကျွန်ုပ်အားထုတ်ပုံနှင့်ဉာဏ်မြင်ကိုတိခေါ်ဆောင်စမ်းကြည့်ရာတနည်းတခြားကျင့်တဲ့အရာပုံရသည်ဟုကျွန်ုပ်ကဲ့ခန့်မိသည်ကောင်းကောင်းနေမိဥပင်စကလေးမှဟုတ်ပါလေမီလို့ဟုသောတန်တရားမူကားရောက်သောအနေမှာပင်ကင်းရှင်းသွားပါပြီဟု၍လဲဝန်ခံတော်မူပါသည်ကျွန်ုပ်တို့သည်အာယုံမတက်မီထ၍ထီးကြိုင်မျိုးတဲ့သို့အတူတကွဆုံးခံကြကြရာမြို့ဝင်တွင်ခွဲသွားကြ၏ဖုန်းတော်ကြီးမှာမျိုးတဲ့၌ထိုင်ကိုယ်တော်ဖြစ်နှင့်ပင့်ဖိတ်ထားသည့်အိမ်မြောင်းများရှိရာကျွန်ုပ်မူကားအိမ်ပေါက်စေရရမည်ဖြစ်၍အတူသွားရန်မဖြစ်နိုင်ချေထီးချင်းမျိုးကလေးသရတရားနှင့်ထကြွလုံးလဝရိယရှိခြင်းမှာချီကျူးထိုက်ပါပေသည်ကျွန်ုပ်တို့သည်မျိုးတဲ့သို့လင်းချင်းလင်းချင်းရောက်သွားကြတော်လဲတရင်ချနေရစသည်ဖြင့်ဆွန်ဟင်းတို့နှင့်အိမ်ပေါက်များ၌အတင်းဆောင်လျက်ရှိကြပေရာကျွန်ုပ်မှာမျိုးဆုံးအောင်မလျှောက်ရဘဲတဝက်လောက်နှင့်ပင်စားလောက်အောင်ရသည်နှင့်လက်ပြန်ကလေးသည်เจ้านายเจ้าသားမရှိသဖြင့်လဲ၎င်းတို့အတွက်အကြောင်းကြားဆိုင်ဖို့မလိုချေကျွန်ုပ်တို့သည်တထက်ထဲဖုံးပေးသူများဖြစ်၍အတူတကွဆွန်းစားလေရှိရာထိုင်ကိုယ်တော်ဖြစ်နေဆွန်းခံရသောဖုန်းတော်ကြီးတွင်မဆိုထားပြီးအိမ်ပေါက်စေရက်ကကမ္မတကဆွန်းခံရသောကျွန်ုပ်ဖို့ပင်ဟင်းကောင်းများလုံလောက်စွာရပါပြီသည်ဤဘက်တွင်အလွန်တော်ပေသောထီးကျိုင်မျိုးသူမျိုးသားပါပြီတဲ့ဒီတစ်ခါကတော့မိဘများရောက်လာခြင်းနဲ့ကျွန်ုပ်ဒီရှိဥစွာယဟန်ပြုစဉ်ကခုနှစ်ရက်အဋ္ဌံဖြင့်တရားအားထုတ်ခဲ့သည့်အတိုင်းမိဘတို့ယောက်ျားကဲ့သို့မနေမနာစူးစမ်းမိဟုရည်မှန်းခဲ့ပါသည်တို့ရာတွင်ယဟန်ပြေသောရောက်သောခါနိုင်မူနောင်သွားမြောက်သွားလှုပ်ခဲ့ရသည့်တကြောင်းတရားဟောပြောခြင်းသောစိတ်ဖြစ်ပေါ်လာသည့်တကြောင်းစီချိုင်သို့ရောက်လာသောအခါတွင်လည်းဖုန်းတော်ကြီးနှင့်ဆွေးနွေးရခြင်းဖြင့်အချင်းအတော်ကုန်သည့်တကြောင်းတရားအားထုတ်ဖို့များကြီးအချင်းရှိသေးသည်ဟုယူဆမိသည့်တကြောင်းကြောင့်မိဘတို့ယောက်ျားပမာဟုသောစက်တိုက်ဝရိယမျိုးမရှိဘဲဖြစ်ခဲ့၏ထို့ပြင်228ပါးသောယဟန်ကျက်ဝင်များကိုလည်းလေးလာရသည်သည်ထို့ကြောင့်ကျွန်ုပ်မှာဖြူစင်သောစိတ်ဖြစ်နေခြင်းနှင့်ပတ်သက်၍ရှော့ကြခြင်းမရှိစေကောင်းမူသတိပဋ္ဌာန်အလုံး၌ပြက်လက်မှုများရှိလာသည်ယင်းသို့ရှိသည်မိခင်နှင့်ဖခင်တို့သည်ဝက်လက်မှမြောက်တောင်သို့လေလာကြ၍မြောက်တောင်ဘက်တွင်မဆိုးတို့အိမ်၌တဲခိုကြမိအကြောင်းကိုအောင်မြလာ၍လျှောက်လာ၏တို့ပြည့်ကျွန်ုပ်သည်မိဘများရောက်မည့်နေ့တွင်မြောက်တောင်ဘက်သို့ကူးလာ၍စွန်းစားမိအကြောင်းမာထားလိုက်၏ဒုနည်းနည်းနည်းတွင်ကျွန်ုပ်သည်အိယာမထကလေးကတကိုယ်လုံးစိတ်တိမ်တိမ်ရှိခြင်းကိုသတိပြုမိ၏ဒီသားရှင်ကလေးများကက်လူမြဲဖြစ်သောယာကုကိုတောက်ပြီးနောက်ညတောင်ဘက်သို့ငှက်ဖြင့်ကူးသွားကြရာမကြာမီပင်အစုံသင်္ဘောဖြင့်မိဘများဆက်ရောက်လာကြသည်အစားကောင်းဝါသနာပါသောကျွန်ုပ်သည်ထီးကျိုင်မျိုးသူမျိုးသားများလောင်းသည့်စွန်းဟင်းများမှမညံ့လာတော့လေကျွန်ုပ်ကြက်တဲ့သောဟင်းမျိုးကိုတီးသောမဆူချက်မီနည်းနည်းဆုံးဖြစ်သောကြောင့်ပြင်းရှက်ဖို့တရားသည်ဟူသောမျော်လင့်ချက်ရှိ၏တို့ရာတွင်နေဆက်ဆွမ်းကတ်သောခါနိုင်မှုကမျော်လင့်သောဟင်းမျိုးကိုစားရပါလျက်မျော်လင့်သလောက်မမြင်သည်သာမကအခါတိုင်းလောက်မှမစားနိုင်ခြင်းကိုတွေ့ရ၏ဆွမ်းစားရင်းပင်ကြောထဲမှဆိမ့်၍တစ်ချက်တစ်ချက်တက်လာ၏တို့ဖြစ်၍ကျွန်ုပ်သည်မိဘများနှင့်နေကုန်စကားပြောမိဟုကြံရခဲ့တော်လဲနေထိုင်မကောင်းသည့်နှင့်ကြောင်းလိုပြန်ရန်ပြင်ဆင်နေရာ
မိဘများလည်းနှက်ဖြန်တွင်လာကြဖို့မှာထားလိုက်၏ကျောင်းသူအောင်မြလိုက်ဖို့ရာကျွန်ုပ်သည်ထီးကျန်ရေးစိတ်မှတော့ရာကျောင်းသူမိခဲ့သူလာရခြင်းကိုမှတ်မှတ်မိပဲအေးရတဲ့သူရောက်လာခဲ့လေသည်အကြီးကျယ်ဖြားလေပြီတဲ့ဥပစင်ဟုဖုန်းတော်ကြီးတန်ဖြင့်ခေါ်တန်ကြ၍ထုလိုက်ရာဆွန့်ခံထွက်ကြစို့ဟုပြောလိုက်သည်ထဲမှအံ့အားသင့်လျက်ရှိ၏ကျွန်ုပ်၏ထင်မှာခုနကမှမြတောင်ကပြန်လာပြီးအေးရတဲ့သူဝင်၍ကျင်းလိုက်သည်ထင်ရာယခုဆွန့်ခံထွက်ခြင်းရောက်ပြီဆိုသောကြောင့်တညာလုံးလူမဲမတိပဲတုံးဖြစ်အောင်ဖျားခဲ့ကြောင်းသိရတော်သည်ကျွန်ုပ်ကမလိုက်နိုင်ကြောင်းဖျားနေကြောင်းရှောက်ထားရာဖုန်းတော်ကြီးဝင်လာ၍ဆန်းသက်ကြည့်ပြီးထွက်သွားသည်ကိုသိရသည်နောက်တစ်ချိန်သိလိုက်ရသောအခါမှာမိဘများနှင့်မဆိုးတို့ရောက်လာခြင်းဖြစ်၏သူတို့သည်စောစောထား၍ချက်ပြုတ်ကြပြီးတန်ကြိမ်များဖြင့်ထဲကဆောင်းယူလာခြင်းဖြစ်ကြောင်းသိရ၏ကျွန်ုပ်ကမထားနိုင်တော့ဘာမှလည်းမစားနိုင်တော့ကြီးထိုနေ့တနေ့လုံးလဲတုံးဖြစ်၍ဘာမှမတည်ကြီးဖုန်းတော်ကြီးလည်းခဏခဏကူလာ၍အလုံးပူပင်တော့ကရောက်လျက်ရှိ၏မိဘများနှင့်မဆိုးတို့လည်းညတောင်ဘဲသို့မပြန်ရရတော့ဘဲကျောင်းဝင်းပြင်ပက်ရှိသီလရှင်ကျောင်း၌ချက်ပြုတ်စားကြကြ၏မိခင်နှင့်မဆိုးတို့သည်သီလရှင်ကျောင်း၌အိတ်ကြ၍ဖခင်မူကားကျွန်ုပ်၏ကျောင်းတွင်အိတ်ရ၏ကျွန်ုပ်အားသာဗာစီဝါများတိုက်ကြွကြသည်ဟုကျွန်ုပ်မသိရပေတတိယနေ့နနေ့၌ကျွန်ုပ်အတော်ကလေးတတိယလည်းရှိရာတွင်မိခင်နှင့်ဖခင်တို့ကဒီနေ့တိုင်းဖျားတာရှိခဲ့လင်ပြုစုဆောင်ရှောက်ဖို့နဲ့တကွအစစာရာရာတွင်အခက်အခဲရှိမိဖြစ်သောကြောင့်ခေတ္တလူထွက်ပြီးနောင်နေမှတဖန်ပြန်ဝင့်ရန်ပြောပြရာတွင်ကျွန်ုပ်သည်လည်း၎င်းတို့၏အခက်အခဲကိုမြင်သည်နှင့်ဝမ်းလဲစွာဖြင့်သဘောတူလိုက်ရပါတော့သည်ကျွန်ုပ်ကတည်ခြင်းတည်ပစီလူမထွက်ဆိုသည့်အယူသီးသောလူတစ်ယောက်မဟုတ်ချေဖခင်သည်ဆရာတော်ဖျားကြီးအဖြစ်ပြက်ကိုရှောက်ထားရာတွင်ဆရာတော်ဖျားကြီးကမိမိပြန်လွန်သောအခါကျောင်းတင်ငန်းကိုစိတ်ချလက်ချလွှဲအပ်ထားခဲ့နိုင်မည်တဟန်တပါရရှိပြီးဟုဝမ်းမြောက်ဝမ်းသာဖြစ်လျက်ရှိခြင်းဤကဲ့သို့ဖြစ်ရခြင်းတွင်အလွန်နှမြောလာကြောင်းနှင့်မိန့်တော်မူလိုက်သည်ဟုဖခင်ကပြန်ပြောလေသည်တို့ဖြစ်၍၎င်းနှင့်ညနေတွင်ကျွန်ုပ်အားပက်လက်ကလထိုင်ပေါ်တွင်တင်၍ထမ်းယူသွားကြပြီလင်ညတောင်ဘက်သို့ရောက်ခါမှသိခါချပြီးလူဝိလဲလိုက်ရပါတော့သည်ကျွန်ုပ်၏စေတဲ့၌ကငါသည်ဟန်ပြူ၏အတွက်ခေရင်စွာကြိုးစား၍အောင်မြင်သောခါမှဤကဲ့သို့ဖြစ်ရခြင်းမှာယဟန်ဇာတာပါဟံမရှိသောကြောင့်ဖြစ်တန်ရသည်ဟုအောင်းမေရာနောက်တစ်ပံယဟန်ပြူအတွက်လုံးဝလျှော့လိုက်ပါတော့သည်ဒီတကထူးဆန်းသောတတိများတဲ့ယဟန်ဘွား၌ရှိသည်ကြံရည်ကြွက်မရှိပါလေနဲ့ကျွန်ုပ်ရရှိရန်လူသည်တတိတူအကြောင်းကိုဘုသူတလုံးကဤနေရာတွင်ထဲ့သွင်းပေါ်ပြရပေုံမည်ဝက်လက်ဘူနာမမကြီးတုံရွာသို့ဖခင်နှင့်ရှောက်လာကြစဉ်ဤကလည်းအလွန်ပူပြင်း၍ထီးလဲမပါကြီးဖခင်၌ထီးပါတော့လဲထီးမိုးပြင်းခြင်းလဲမခံလို့တင်ကန်းကိုကောင်းပေါ်၌တင်ပြန်လင်းလဲယဟန်အနေဖြင့်ဤနေမဲ့တီဟုယူဆသည်နှင့်နေဘူးကြီးကြဲကြဲ၌ဦးကောင်းပြောင်ပြောင်ကြီးနေပင်လျှောက်လာခဲ့သည်တမန်ခန့်ရောက်လက်တော့မခံမရနိုင်အောင်ပူပြင်းလာခဲ့လေပြီခကြီးကလည်းတဝက်ခန့်လူသေးဤတွင်ကျွန်ုပ်သည်ဦးကောင်းကိုလက်ဝက်ဖြင့်တက်လျက်မပူနဲ့ဟုဆိုလိုက်ရာဦးကောင်းရုပ်ကိုပါချက်ချင်းအေးသွားသည်ကိုခံစားလိုက်ရသဖြင့်နေလုံးကိုတိမ်ဖုံး၍သွားလေသလိုဟုအောင်းကင်ဘက်သို့မော့ကြည့်လိုက်မိသည်ကောင်းကင်၌ကတိမ်တိုက်တစ်ခုမှမရှိဘဲချစ်ချစ်လန်အောင်ပူပြင်းသောနေလုံးသည်သာလင်းကြည်လင်စွာပေါ်ထွက်နေခြင်းကိုတွေ့ရသည်ကျွန်ုပ်မှာကို့ဟာကိုလန့်ပြီးကြက်သီးများထမတက်ဖြစ်သွား၏အကြောင်းမူကားမပူနဲ့ဟုအမိန်ပေးလိုက်စဉ်ကဤသို့ဖြစ်လိမ့်မည်ဟုမမျှော်လင့်မဲပူလွန်းလာသောကြောင့်လုံမိလို့ရလှုပ်လိုက်ခြင်းများသာဖြစ်ရာတကယ်ဖြစ်နေသောခါ၌ငါမှဘလို့တက်တီထူးတွေများရနေပါလိမ့်ဟုအလန့်တကြားတွေးတောမိသောကြောင့်ပေသည်လန့်တလျှောက်လုံးလည်းအရေးထက်၌ရှောက်ရသည်နှင့်လုံးဝမပူတော့ခြင်းဒီတကဒုတိယကြိမ်နဲ့ဒုတိယကြိမ်မှာအယာဝတီမြင့်ကိုတန်မှန်သမားနှင့်နှစ်ယောက်ထဲကုလာစင်ကဖြစ်၍ထိုစင်ကမြက်လက်တွင်လျောမှုပါအကြီးကျယ်ကြလာတော်သည်ယခုတည်းသောကြောင့်ကြောက်လန့်ခြင်းမရှိတော်လဲတကိုယ်လုံးမှာရွှဲရွှဲဆိုလျက်ရှိလေပြီတစ်ဖက်ကန်းသို့လဲကူစွာရောက်၍စိုက်ကတ်ထားသောဖောင်ထက်သို့ချင်းကပ်ပြီးလင်းဝုခိုကြရသည်ဖောင်ပေါ်၌ရှိသောလူများသည်ခီးဥကြိုကြ၍ဖောင်တဲကလေးထဲသို့ဝင်ရန်ပြိမ့်ဖိတ်ကြသည်နှင့်ဝင်ရိတ်ထန်ကြသည်မိုးကလည်းရွာတုံးလေကလည်းတိုက်တုံးပင်ရှိ၏ကျွန်ုပ်သည်ဖောင်တဲကလေးထဲ၌စောင်းကြောင်ထိုင်လျက်ရှိသည်တကာသုံးလျောက်နှင့်တကာမနှစ်ယောက်တို့သည်ကျွန်ုပ်အားဝမ်းရံကထိုင်လျက်ရှိကြ၏ဆက်ဆက်ကြောင်အောင်ဆူရွှဲလျက်ရှိသောတင်ကန်းကိုညှိ၍လဲလွှားခွင့်မရလဲလျံလည်းမရှိပဲကျွန်ုပ်သည်လူမြလည်း၌ရေဆက်လက်နှင့်ထိုင်ရင်းနေရစဉ်လုံးကျုံစွာကာယံထားသည့်မိုးသောကြောင့်မဟုတ်သောဖောင်တဲထဲသို့တဦးတိုးဝင်တိုက်ခတ်သောလေကြောင့်တင်ကန်းသည်ရေခဲပမာအေးမြလာသဖြင့်ကျွန်ုပ်တကောလုံးမှာခိုက်ခိုက်တုံလျက်ရှိလေပြီဥပဇင်အေးရှာတဲ့ဟုဒကာမများကပြောယုံသာပြောနိုင်၍ဘာမှမတတ်နိုင်ရှေကျွန်ုပ်တို့ကိုယ်လုံးမှာကျွန်ုပ်တို့ကိုယ်လုံးတုံလိုက်ပုံမှာငှက်ဖြတ်တဲ့ကဲ့သို့ရှိတော်သည်
ဒကာများနဲ့ဒကာမများကခူးနာတဲ့ခူးနာတဲ့တော့မျက်နှာသားများနဲ့ကျွန်ုပ်ဟာကြည့်နေကြစဉ်ကျွန်ုပ်ကတုံ့ပြန်ပြနေရသည်မှာရှက်เสียကောင်းသည်ဟုအောင်းမိလာလေတော့သည်ဤတွင်မှကျွန်ုပ်သည်ဆက်ဆက်တုံသည်သောလမ်းမောင်းများကိုစစ်စစ်ပေါအောင်ကြည့်လျက်မတုံနဲ့ဟုအမိန်ပေးလိုက်၏နောက်တခဏ၌မြင့်ညောင်ရိုးစီမဆာ၍ရင်ွေအိတ်တင်ပေးလိုက်သည်နှင့်ရွေးကနေဖြစ်လာ၍ကြောတလျှောက်လုံးတက်လာပြီလင်တကုံလုံးငြိမ်သက်သွားလေတော့သည်ဒုက္ခမဆာ၍စောစောစီးစီးကဤကြောင့်ကိုတတိမယကောင်းလေလို့ဟုကိုဟါကိုပြောမိစေသည်ဂျေဇုမြိုက်တင်ပါတယ်ခင်ဗျာနောက်လာမယ့်အပိုင်းများကိုလည်းဆက်လက်စောင့်မျှော်ပြီးနားဆင်ပေးကြပါဦးလို့ညီကောင်မောင်နှမများကိုတိုက်တွန်းလိုက်ရစီခင်ဗျာ